ချနိုဘယ်နျူကလ িয়ার ဓာတ်ပေါင်းဖိုကြီးပောက်ကွဲမှုကြောင့်ရေဒီယိုတက်သက်တိကျဓာတ်ရောင်ကြီးတွေဥရောပအနောက်ချမ်းနိုင်ငံတွေထိရောက်ရှိပြန့်နှံ့ခဲ့လို့စိုးရိမ်စရာဖြစ်ခဲ့ရတာပါ။အခုနှစ်ပေါင်း30ကျော်တဲ့အချိန်ကတော့ချနိုဘယ်မှာဘလောက်ကြီးကျယ်တဲ့ပောက်ကွဲမှုကြီးဖြစ်ခဲ့လဲဆိုတာကိုကမ္ဘာလက်ခီးတွေကတွားရောက်ကြည့်ရှုခဲ့ပြီးတော့သူတို့ကိုဆွဲဆောင်နေပါတယ်။အခုချိန်ထိဓာတ်ရောင်ကြီးတွေရှိနေသေးတဲ့ဆက်ယုံရဲ့ကီလိုမီတာ30ပတ်လည်တင်မင်းနယ်မြေစီကိုဘာကြောင့်မကြောက်မရွံ့သွားနေကြတာလဲဆိုတာကိုတော့အဲ့ဒီကိုကိုယ်တိုင်သွားခဲ့ကြတဲ့ VOA သတင်းတောက်အိုဆနာလီဟိုထိုဗာနဲ့ရူစလန်ဒိုင်နီချန်ကိုတို့ကသတင်းပေးပို့ထားပါတယ်။ကိုဝင်းခန့်မောင်ကပြောပြပါလိမ့်မယ်ရှင်။ဒီနေရာကိုလာရောက်လည်ပတ်ကြသူတွေထဲမှာတော့အမေရိကန်လူမျိုးတွေ၊ဩစတြေးလျ၊ချက်နဲ့ဆွီဒင်လူမျိုးတို့ပါဝင်ကြပါတယ်။လည်ပတ်ကြတဲ့အကြောင်းရင်းတွေကတော့တယောက်နဲ့တယောက်မတူညီကြပါဘူး။အမေရိကန်ခီးသွာလော်ရန်စကော့ကတော့တီးကြုံတက်တက်ပါလို့ဆိုပါတယ်။ဒန်နီရောဘတ်စ်ကတော့နေမကောင်းတဲ့သူ့ရဲ့ညီအတွက်ဓာတ်ပုံရိုက်ပေးဖို့ရောက်လာတာလို့ပြောပါတယ်။ He knows more about Chernobyl than သူလောက်ဒီ Chernobyl အကြောင်းကိုသိလို့မရှိပါဘူး။ဒီမျိုးကိုဝန်ထဲချင်းသင်္ကေတတစ်ခုအဖြစ်နဲ့ကဘာတော်မှာတည်ထားကြပါတယ်။ Belgian engineer တူဖြစ်တဲ့ François ကတော့ပျက်စီးနေတဲ့နုမြူဓာတ်ပေါင်းဘူကိုကာဖို့စောက်ထားတဲ့အဆောက်အုံကြီးကိုလာကြည့်တာလို့ဆိုပါတယ်။I know that there are like a lot of French companies ဒီမှာအလုပ်လုပ်နေကြတဲ့ပြင်သစ်ကုမ္ပဏီတွေနဲ့ကျွန်တော်သိတယ်လေအဲဒါကြောင့်သူတို့ဘယ်လိုလုပ်ကြတယ်ဆိုတာသိဖို့ဒါကြည့်တာဖြစ်ပါတယ်ရေဒီယိုတိုင်းအောင်ကြီးကိုတိုင်းတဲ့ကိရိယာတွေရဲ့စူညံတန်တွေနဲ့ငှက်တွေရဲ့တစားစားအော်တန်တွေကြားမှာခီးသွားတွေကလည်းသူတို့ခြေဦးတက်ရဆိုသလိုသွားနေကြပါတယ်ခြုံွယ်ပိတ်ပေါင်းတွေပြည့်နေနေတဲ့ကြားမှာတော့ကုံတိုးလောင်ယုံတလုံးရဲ့အပန်းဖြေကလပ်တစ်ခုရဲ့သူငယ်တန်းအကြောင်းတစ်ချောင်းရင်ကိုတွေ့ရမှာဖြစ်ပါတယ်လူဇင်ဘတ်နိုင်ငံတနိုင်ငံစာအကျယ်ရှိတဲ့ချန်နိုဘောတားမြစ်နယ်မြေတွင်းမှာတော့ထူးဆန်းတဲ့အရာတွေကိုလည်းတွေ့ရမှာဖြစ်ပါတယ်ဒီမှာမြင်ရတာကတော့စစ်တပ်အသုံးပြုတဲ့တစ်ချိန်လုံးကထိတ်တန့်လျှို့ဝှက်ရေဒါကြီးတစ်ခုပဲဖြစ်ပါတယ်ဒီရေဒါကြီးဟာကမ္ဘာတစ်ဖက်ချမ်းကဒုံးလက်နက်တွေပစ်လွတ်တာကိုတော့ရှာဖွေသိရှိနိုင်ပါတယ်လူမနေတော့တဲ့ပရိပက်မြို့ကြီးကိုတော့ခီးသွားတွေဟာဘတ်စကားနဲ့လှည့်လည်ကြည့်ရှုကြပါတယ်ရင်နေထိုင်ခဲ့တဲ့မြို့ကန်တွေကတော့ဓာတ်ပေါင်းမှုပောက်ကွဲမှုပြီး3ရက်မြောက်နေမှာပဲမြို့ကိုစွန့်ခွာခဲ့ရတာပါသူတို့ကိုဒီမြို့မှာပြန်နေထိုင်ခွင့်ပေးမယ်လို့ဆိုထားပြီးသူတို့နဲ့အတူဘာပစ္စည်းမှယူမသွားပဲထွက်ခွာဖို့လဲပြောခဲ့တာဖြစ်ပါတယ်ပထမဆုံးခီးသွွားလုပ်ငန်းတစ်ခုဖြစ်တဲ့ချန်နာဘောတိုးကိုတည်ထောင်သူကတော့ Radiation levels have fallen in such quantities since ရေဒီယိုတန်ရင်တင်းတဲ့အဆင့်ကတော့အများကြီးရွက်ကျသွားပါပြီခေတ္တခဏလာရောက်လေပတ်သူတွေတို့ကတော့လုံးဝအန္တရာယ်ကင်းရှင်းပါတယ်ထောင်ထဲချီတဲ့ခီးသွွားတွေဟာချန်နာဘောကိုနှစ်စဉ်နှစ်တိုင်းလာရောက်ကြတာဖြစ်ပြီးအခြေအတွက်ဟာလည်းတိုးလာနေပါတယ် Ford Magazine ကတော့ခီးသွွားတွေအတွက်ကမ္ဘာပေါ်မှာအထူးဆန်းဆုံးနေရာတစ်ခုလို့ဆိုထားပြီးလေပတ်ပြီးသူတိုင်းကလည်းဒီအချက်ကိုသဘောတူထားကြတာပဲဖြစ်ပါတယ်ခင်ဗျာ